ပါရှင်ဆိုရှယ်ထရန်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကတော့Facebook, TikTok စတဲ့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာလူပြောများနေတဲ့အကြောင်းတွေကိုတင်ဆက်ပေးတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့Facebook မှာလူပြောများနေတဲ့ကေဘီဆက်ပံပိုင်ရှင်ဦးအောင်ကိုဝင်းရဲ့သမီးမင်္ဂလာဦးအလှူမှာပေါ့နော်ဒီချက်တိုင်ပေါင်း 9,000 ရဲ့မင်္ဂလာဦးအလှူနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ပြီးခဲ့တဲ့နိုဝင်ဘာ28ရက်နေ့မှာပေါ့နော်ဒီလူမှုကွန်ရက်စာမျက်နှာကနေပြီးတော့တက်လာတဲ့ဖိတ်စာမှာဆိုရင်ချက်သိန်းပေါင်း 9,000 ရဲ့ပုံတော်ကြီးပညာတင်ကျောင်းတွေအပါအဝင်ပေါ့နော်ဒီနေရာ28နေရာကိုလှူဒန်းသွားမယ်ဆိုပြီးတော့ပြန့်နှံ့ခဲ့တာလည်းဖြစ်ပါတယ် ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လူမှုကွန်ရက်စာမျက်နှာမှာတော့အကောက်အပိုက်ခံရပြီးတော့ဘာတော့တဲ့ငွေတွေအတွက်ပေါ့နော်ဒီအလှူထဲမှာပါတယ်ဆိုပြီးတော့ကေဘေးအသုံးပြုနေတဲ့သူတွေကရေးသားနေကြတာကိုလည်းတွေ့ရပါတယ်။ အတီးအဖြစ်ဖြစ်ပုံမှာတော့မိဘတွေကကိုသားသမီးတွေဘလို့ခြေလက်မှားနေလဲဆိုတာကိုတတိမထားမိကြပဲနဲ့ပေါ့နော်ဒီစာဝတ်နေရေးအတွက်တာပဲဒီလုံပန်းနေရဒီလုံပန်းနေကြရတာကြောက်ပေါ့နော်အခုလို့ဖြစ်သွားနိုင်တယ်ဆိုပြီးတော့မှတ်ချက်ပြုပြောဆိုနေကြတာကိုလည်းတွေ့ရပါတယ် ပြီးတော့မောင်နှမအရင်ကိုပေါ့နော်ဒီမလောက်တိမလောက်ထိုက်တာတွေကိုတော့လူတိုင်းသိပါတယ်ဒါပေမဲ့ဒီအခုဒီလိုအရွယ်မှာတော့ပေါ့နော်ဒီအနေနီးတဲ့ဟာကိုပဲလက်တက်ဆန်းရင်းထဲမှာအခုလို့ဖြစ်သွားတယ်ဆိုပြီးတော့ဖြစ်သွားနိုင်တယ်ဆိုပြီးတော့လည်းပြောကြပါတယ် ဒီစီစဉ်ကတော့တပတ်တာအတွင်းလူမှုကွန်ရက်စာမျက်နှာတွေပေါ်မှာလူပြောများဆုံးလူစိတ်ဝင်စားဆုံးဖြစ်သွားတဲ့အဖြစ်အပျက်လေးတွေကိုရှာဖွေတင်ဆက်ပေးနေတဲ့အစီအစဉ်လေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီတစ်ပတ်ရဲ့အစီအစဉ်ကိုဒီမှာပဲရှင်းလာလိုက်ပါမယ်ကြီးစုနေကြတဲ့ပရိသတ်အားလုံးကိုလည်းကျေးဇူးတင်ပါတယ်အားလုံးပဲဆုလန်းချမ်းမြေကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်